တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရင်းနဲ့ဆက်ပြီးမဲ့ Anime ကတော့ Blue Lock Episode 2ကနေ4ထိပဲဖြစ်ပါတယ် Episode 2ရဲ့အစမှာဂျပန်အသင်းကကမ္ဘာဖလားပြိုင်ပွဲကနေနှုတ်ထွက်ခဲ့ရလို့အထူးအစည်းအဝေးကိုဂျပန်ဘောလုံးအဖွဲ့ချုပ်ရဲ့ရုံးချုပ်မှာကျင်းပခဲ့တယ် NRI ကတော့လက်ရှိဂျပန်နိုင်ငံရဲ့ဘောလုံးချင်းတွေကိုတောသားထွက်နေခဲ့ပြီးအပြောင်းအလဲပြုလုပ်ရန်လိုအပ်ကြောင်းပြောကဂျပန်ကိုကမ္ဘာဖလားရအောင်ပြုလုပ်နိုင်မဲ့သူဟာ Eco ဂျင်မာချီပဲဖြစ်ကြောင်းပြောတယ်အဲ့ချိန်မှာ Kira က Blue Lock ကနေထုတ်ပယ်ခံရပြီးဂျပန်ကိုထာဝရကုစားပြုခွင့်ဆုံးရှုံးသွားလို့ဒေါသတကြီးဖြစ်နေကဒီကိန်းကဘောလုံးနဲ့မသက်ဆိုင်ကြောင်းစောဒကတက်ခဲ့တယ်ဒါပေမဲ့ဂျင်မာချီကသူတို့ကစားနေတဲ့အခန်းဟာပုံမှန်ပနဒီကန်နေတဲ့အရွယ်စားဖြစ်ပြီးဂိန်းကတိုက်ဆက်မှုတွေရဲ့တိကျမှုနဲ့စွမ်းရည်ကိုစမ်းသပ်ခဲ့တာပါလို့ပြောတယ်။ခီရာလည်းဒေါသတကြီးနဲ့အခန်းထဲကနေထွက်သွားတယ်။အဲနောက်မှာအီဂိုကအခန်းထဲမှာကြံခဲ့တဲ့ကစားသမားတွေကိုဘလူးလော့ဝင်ခွင့်ဆက်မှုပဲအောင်မြင်ကြောင်းကြေညာလိုက်ကကြံခဲ့တဲ့17ယောက်လုံးကိုဒီနေ့ကစပြီးတူတူနေထိုင်ကြရမယ်လို့ပြောတယ်။နောက်နေ့တွေမှာသူတို့အားလုံးလေ့ကျင့်ခန်းကိုတူတူလုပ်ကြကထမင်းစားချိန်ရောက်တော့လည်းတူတူစားတောက်ကြပြီးအဆင်ပြေတဲ့လူတွေကတော့အစားကောင်းတွေကိုစားတောက်ကြရတယ်။ညရောက်တော့အီဆာကီလည်းအိမ်မရတာကြောင့်လေ့ကျင့်ဖို့တွားရင်နဲ့ပါချီရာနဲ့တူပြီးနှစ်ယောက်သားတူတူလေ့ကျင့်ကြတယ်။အဲ့မှာပါချီရာကသူ့စိတ်ထဲမှာမကောင်းဆိုးတဲ့ကောင်ရှိနေပြီးဘောလုံးကစားနေရင်သူနဲ့စကားပြောဖြစ်ကြောင်ပြောပြတယ်။အဲ့ဒါကိုအီဆာကီကကြာတော့နားမလည်နိုင်ဖြစ်နေပေမဲ့သူ့စိတ်မှာရှိနေတဲ့မကောင်းဆိုးတဲ့အကြောင်းကိုလည်းသိချင်နေခဲ့ကရုတ်တရက်သူ့ရဲ့မျက်လုံးကအပြရောင်ဖြစ်သွားပြီးပါချီရာစီကနေဘောလုံးကိုဆွဲလုလိုက်တယ်။ပါချီရာကလည်းအရင်နေ့ကစားပွဲတုန်းကအဲ့ဒီမျက်လုံးတွေကိုတွေ့ခဲ့ကြောင်ပြန်ပြောပြတယ်။ခဏနေအခန်းထဲပြန်ရောက်တော့သူတို့ရဲ့အဆင်နေတက်သွားကအဲ့ချိန်မှာအီကိုကပေါ်လာပြီးဘလူးလော့မှာနေရတာအဆင်ပြေလာမီတော့ဂျင်ကိုကတော့အဆင်မပြေကြောင်းပြန်ပြောတယ်အဲ့တော့ ego ကဘလူးလော့မှာအဆောင်ကခုခွဲထားပြီးစိန်ပြေတဲ့ကစားတော့ကတယောက်စီထုတ်ပယ်ခံလိုက်ရတာကြောင့်185ယောက်ကြံသေးကြောင်းနဲ့အဆောင်တစ်ခုစီမှာ9ဖွဲ့ရှိလို့စုစုပေါင်း25ဖွဲ့ရှိကအဆင့်1ကနေ7ထိကတင်းပြီးဆင့်2ကနေ20ထိကတင်းစီဖြစ်ပြီးတင်းဆက်ကအောက်ဆုံးမှာပဲဖြစ်ကြောင်းရှင်းပြတယ်သူကဆက်ပြီးအဆင့်မြင့်လေအစားကောင်းစားရပြီးပိုကောင်းတဲ့အခန်းမှာလေ့ကျင့်ရကအတော်ဆုံးဖော်လုံးသမားကဘီရင်ပဲဖြစ်လို့ပိုကောင်းတဲ့နေရာမှာနေခြင်းရင်အဆင့်မြင့်အောင်ကြိုးစားကြဖို့ပြောတယ်အဲ့နောက်မှာပထမဆင့်လူရဲပွဲကိုစတင်တော့မယ်လို့ပြောတယ်အဲ့ပြိုင်ပွဲကိုအဆောင်9မှာရှိတဲ့9တင်းလုံးရှင်းပြရမှာဖြစ်ပြီးထိပ်ဆုံးတဲ့အသင်းကပဲဒုတိယရွေးချယ်ပွဲအဆင့်ကိုတက်ရောက်လို့ရမှာပဲဖြစ်ပြီးကျန်တဲ့အသင်းတွေကတော့ထုတ်ပယ်ခံရမှာပဲဖြစ်တယ်။ချွင်းချက်အနေနဲ့ထုတ်ပယ်ခံရတဲ့အသင်းထက်ကဂိုးသွင်းများဆုံးလူတွေကတော့ဒုတိယအဆင့်ကိုတက်ရောက်ခွင့်ရရှိမှာပဲဖြစ်တယ်။အီဇာကီတို့တင်းဆက်ကတင်း X နဲ့စတင်ကစားရမှာဖြစ်ပြီး55မိနစ်ကြာအောင်ဆော့ကစားရမှာပဲဖြစ်တယ်။ပွဲစပြီးတိုက်စစ်မှုနေရာရထားတဲ့အီဇာကီဟာစိတ်လှုပ်ရှားနေပြီးတတင်းနဲ့ဖြစ်တဲ့ Ranchi C ကနေဘောလုံးလူတာကိုခံလိုက်ရတယ်။တိမ်ချခဲ့မှာပဲကူနီကာမီကဘောလုံးကိုပြန်လှုပ်လိုက်ပြီးရှင်ဖြစ်ကြတယ်။အဲ့မှာတင်း X ကဘောလုံးရသွားပြီးမဲ့လဲသူတို့လည်းချင်းချင်းချင်းဖြစ်နေကြတယ်။အဲ့လိုနဲ့ဂျားရက်ကနေဘာရိုကဘောလုံးကိုဖျက်လှသွားပြီးတင်းဆက်ရဲ့ခံစစ်ကိုကြော့ဖျက်ကတင်းအိတ်တွေပထမဆုံးခိုးကိုသွင်းလိုက်တယ်။အီဇာကီတို့ဖွဲ့လည်းကြောင်နေကြပြီ။ပွဲပြန်စတော့အီဇာကီတို့ကဘာရိုကိုလူပိုင်းကတ်ထားပေးမယ်။သူကလူပေးလိုက်ကနေရာလွတ်တွေကနေတဆင့်တင်းအိတ်ကနောက်တစ်ခုထပ်သွင်းလိုက်ပြန်တယ်။အလုံးနဲ့ပွဲဟာ 5-0 နဲ့တင်းဆက်ကရှုံးနေပြီ။ဘာချီရာနဲ့အီဇာကီတို့ကတော့တံပြန်တိုက်ဆက်ဆင်ဖို့တိုင်ပင်ကြကလုပ်ငန်းစတင်တော့တယ်။အီဇာကီနဲ့အတူတူဘာချီရာကလိန်ပြေးပြီးဂိုးတိုင်နာကတ်လာတဲ့အခါမှာတော့အီဇာကီစီဘောလုံးဖြတ်တင်ပေးလိုက်တာအီဇာကီကဘောလုံးကိုဂိုးတိုင်နာထိဆွဲသွားတယ်။အီဇာကီလည်းသူ့စီပြေးဝင်လာတဲ့ဘာရိုကိုမြင်ကကြောက်သွားပြီးကူနီကာမီစီဘောလုံးပေးလိုက်တော့ကူနီကာမီကကန်သွင်းလိုက်တာဂိုးဝင်သွားတယ်။ဘာရိုကတော့အီဇာကီကိုဂိုးရှင်မှာပြရာခတ်နေလို့တိုက်စစ်မှုကောင်းတယောက်ဖြစ်လာမှာမဟုတ်ဘူးလို့ပြောလိုက်တယ်။55မိနစ်ပြည့်သွားတော့ Team X က Team Z ကို 5-1 နဲ့နိုင်ရရှိသွားတယ်။အဝတ်လက်ကမ်းထဲမှာတော့အီဇာကီကိုကျန်တဲ့အသင်းသားတွေကအပြစ်တင်နေပြီးသူကိုယ်တိုင်လည်းတိုက်စစ်မှုတယောက်ဖြစ်လာဖို့အတွက်ဘာရီလိုအပ်နေသေးလဲဆိုပြီးမိကွန်းထုတ်နေတယ်။သူတို့အသင်းသားတွေကလည်းတိုက်စစ်မှုနေရာအတွက်ငြင်းခုန်နေကြပြီးခူဝန်ကတော့နောက်တစ်ဆင့်တက်နိုင်မယ့်နီလန်ကိုမစင်စားနိုင်ရင်သူတို့အသင်းထွက်ရတော့မှာဖြစ်တယ်လို့ပြောပြတယ်။အီဇာကီကတော့တိုက်စစ်မှုတယောက်အနေနဲ့ဥဆောင်မှုပေးနိုင်ရင်အနိုင်ရနိုင်ကြောင်းပြောလိုက်တယ်။အဲ့ချိန်မှာ Ego က Team V က Team Y ကို X0 နဲ့နိုင်ရရှိခဲ့ကြောင်းပြောပြီးတစ်ဖက်သင်းကိုအနိုင်ရနိုင်ဖို့အတွက်ဂိုးရနိုင်မယ့်နီလန်တွေကိုစဉ်းစားဖို့ပြောတယ်။ Team X ကိုရှုံးသွားပြီးတဲ့နောက်မှာအီဇာကီတို့အဖွဲ့လည်းတကူကောင်းမဆန်ပဲအဖွဲ့လိုက်ကစားဖို့ဆုံးဖြတ်လိုက်ကြတယ်။နောက်ပွဲမစခင်သူတို့ရဲ့နီးပြူဟာတွေကိုတိုင်ပင်ကြတယ်။ထမင်းစားတော့အီဇာကီဟာသူ့ရဲ့အုံမချမှုတွေကိုစဉ်းစားနေတော့ကူနီကာမီကသူ့ကိုစကားလာပြောတယ်။ကူနီကာမီကပွဲမှာသူ့ကိုဘောလုံးပေးလို့ကျေးဇူးတင်စကားပြောပြီးဘာလို့သူ့ကိုရွှေ့ပြီးပေးတာလဲလို့မေးတော့အီဇာကီကတိတ်မစင်စားပဲမင်းကန်နာအရင်ကမြင်ဘူးလို့ပေးလိုက်တာလို့ပြန်ပြောတယ်။အဲ့မှာကူနီကာမီကမင်းရဲ့အရေးချင်းဟာပွဲထဲမှာဆုံးဖြတ်ချက်ကိုအမြန်ဆုံးချမှတ်နိုင်တာပဲလို့ပြောတယ်။နောက်နေ့တင်းဝိုင်တဲ့ပွဲမှာသူတို့လည်းအဖွဲ့လိုက်ကစားကြပြီးပွဲအစမှာအလိန်ခောက်ကောင်းတဲ့ပါချီရာကိုလွလွလက်လက်ကစားခိုင်းပြီးပါချီရာကြောင့်တိတဲ့တစ်ဖက်တင်းကလည်းပါချီရာကိုလူကက်ထားတော့ပါချီရာကကူနီကာမီစီကိုပတ်စ်ပေးလိုက်တယ်။ကူနီကာမီကကန်သွင်းလိုက်ပေမဲ့လည်းနောက်ကကစားသမားတွေကာတာကိုခံလိုက်ရတယ်။တင်းမွိုင်ကနီကိုကဘောလုံးပြန်ရပြီးဂိုးနားမှာရှိတဲ့အိုကာဝါစီကိုပတ်စ်ပေးလိုက်တယ်။ခံစစ်ပြောင်းနေတဲ့တင်းဆက်ကမတားနိုင်ပဲအိုကာဝါကတကူသွင်းလိုက်တယ်။ပထမပိုင်းကိုတင်းမွိုင်ကအချိန်ဆွဲကစားရင်းနဲ့ပြီးဆုံးသွားခဲ့တယ်။ဒုတိယပိုင်းအစမှာအီဇာကီကတောင်ပံမှာကစားပြီးဂါဂါမာရူရှိတဲ့နာစီမြောက်တင်ပေးလိုက်တော့ဂါဂါမာရူလည်းခေါင်းတိုက်လိုက်ပေမဲ့ဂိုးသမားကကာခဲ့သွားခဲ့တယ်။သူတို့လည်းထောင်းကန်ပေါ်ရရှိခဲ့ပြီးပါချီရာကထောင်းကန်ပေါ်ကန်တော့မဲ့အချိန်မှာအီဇာကီကတင်းမွိုင်ရဲ့အဓိကကစားသမားကိုချိန်မိသွားကနောက်တဆီပြန်ဆုတ်သွားခဲ့တယ်။တောင်းကန်ဘောကနေထွက်လာတဲ့ဘောလုံးကိုတင်းမွိုင်ရဲ့ကိုသမားကနီကိုစီတင်ပေးလိုက်တယ်။အဲ့ဒါကိုကြိုတိနေတဲ့အီဇာကီကနီကိုနားမှာရောက်နေပြီးဘောလုံးကိုဖျက်လူကကိုစီကန်တင်ပေးလိုက်တော့ကကာမာရူကပိတ်သွင်းလိုက်တာတကူရရှိသွားတယ်။နီကိုနဲ့အီဇာကီတို့လည်းတစ်ဖက်နဲ့တစ်ဖက်အနိုင်ယူမယ်လို့ပြောနေကြရင်းနဲ့အပီဆိုဒ4လည်းပြီးဆုံးသွားခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရစေ။